Ashaga, Payaya, a tomb yenada canza do dupire. Jamarule, Ashaya, anointing low at it. Ame, go, go, go. Mago, my gonging, pugging, chinade, lacane, the boature, ayare, genu, one yard days rago, tibido, toare, the people yander lure. Jamaru, a pay, aya chin, one yard chin, go, poma, she days rago, thinly. Jamari at the shimuria, maduro. ပြောင်းလဲသွားမှာဖြစ်တယ်ကျမတို့ကိုပို့ပြီးတော့ ဖျားဘလောက်ထိကျင်းတ်လဲဆိုတော့သိလို့ရှင့်ကျမတို့ရဲ့တက်ဆွမ်းနိုင်မှုတွေလဲကွာလာမှာဖြစ်တယ်ကျမတို့ဖျားသခင်ဟာကျင်းတ်အားရတယ်ဆိုတော့သိတဲ့အတွက်ကြောင့်မို့လို့ကျမတို့လှုပ်ဆောင်မှုတွေကွာလာမယ်ဥမာကျမတရားဟောရဲခါမှာကျမဟောပြောရဲအခါမှာ ကျိုးလူရဲ့ဘဝကိုဖြစ်တယ်လို့အသက်ရှင်တယ်ကိုကိုတန်မှုမထကိုကိုထိုက်တန်တယ်လို့မမြင်ဘူးဖခင်မြစ်တန်နဲ့ထိုက်တန်တယ်လို့မမြင်ဘူးအကောင်းဆုံးတော့အရာတွေနဲ့ထိုက်တန်တယ်လို့မမြင်ဘူးကောင်းကြီးမင်္ဂလာနဲ့ကိုကိုထိုက်တန်တယ်လို့မမြင်ဘူးတဘာဝလုံးဖခင်ရဲ့ကောင်းကြီးမင်္ဂလာတွေအထူးမျက်နှာသားတွေမျက်နှာသားဆိုတာဘာလဲသူများမရတဲ့အရာကိုပဲရတဲ့သူတွေမဟုတ်ဘူးသူများ ရတဲ့အရာကိုတော့မရတဲ့လူတွေလည်းမဟုတ်ဘူးကျမတို့ကသူများမရနိုင်တဲ့အရာတွေကိုရတော့သူတွေဖြစ်တယ်အထူးမျက်နှာသာရှိတော့သူတွေကျမတို့ဖခင်ကိုဘယ်လောက်ချစ်လဲဆိုတာသိရင်ကျမတို့ရဲ့တန်ဖိုးကျမတို့ဘသူလဲဆိုတာသိနာလေလာလိမ့်မယ်ဇာလံဆရာပြောတဲ့စကားလေးသူနှစ်သက်တဲ့သူတွေရှိရတဲ့အဲ့သူကဘသူတွေလဲဆိုတော့တန်ရှင်းသူတွေပြီးတော့နိုင်နေတဲ့တန်ရှင်းသူတန်ရှင်းသူဆိုတာဘသူတွေပြောရလဲခုကာလမှာ
ဖြစ်တယ်။ အဲ့ဒီ တန်ရှင်းသူတွေ ဘယ်လို လူတွေတဲ့လဲ ထူးဆန်းသောသူတို့တဲ့။ဟာ တန်ရှင်းသူတွေကို ဘယ်လို မြင်လဲ ထူးဆန်းတဲ့သူဖြစ်တယ်လို့ ဆာလန်ဆရာ ဒါဝိတ်က မြင်တယ်။ မိတ်ဆွေသိလား ကျမတို့ဟာ ထူးဆန်းသောသူတွေဖြစ်တယ်။ ကျမတို့ဒီတန်ရှင်းသူဖြစ်တဲ့ဟုတ်တဲ့ယေရှုရဲ့အသွေးတော်ကြောင့်တန်ရှင်းချောင်းမဲ့သောသူများဖြစ်လေ။ဟာလေလုယာ။ဒါရင်တော့မကတ်သေးဘူး။ကျမတို့ဒီထူးဆန်းသောသူတွေ။ The one and only. And always ကောင်းတဲ့မျက်နှာသာခံစားရသောသူတွေ။ဟာလေလုယာ။ကျမတို့အရေးကြီးရဲ့ဖခင်ကိုယ်ကိုဘယ်လိုမြင်လဲဆိုတာသိဖို့သိကိုအရေးကြီး။ကိုယ်တိုင်လည်းကိုယ့်ကိုယ်ကိုအဲ့ဒီတိုင်းမြင်ဖို့လိုသလိုသူများကိုယ်လည်းဖခင်လ
ရှင်ဘယင်းတွေရောတင်ဟာကျွေးနိုင်နေသူဖြစ်လိမ့်မယ်ဘသူတွေကရှင်ဘယင်းတွေရှိမှမတည့်ရခွင့်ရတယ်တကယ်ကိုဂုံတရေရှိတဲ့လူတွေရပဲကျွေးဝတ်ချမ်းသာတဲ့လူတွေကပဲရှင်ဘယင်းရှိကိုဝင်လို့ရတယ်ရှင်ဘယင်းတွေကိုလက်ဆောင်ပနာဆက်တဲ့လူဆိုတာဘလို့လူတွေလဲကျွေးဝတဲ့လူတွေဖြစ်တယ်ဂုံတရေကြီးမားတဲ့လူတွေကပဲရှင်ဘယင်းရှိကိုဝင်လို့ရတယ်အာရှာအမျိုးဟာအဲ့လိုအမျိုးဖြစ်တယ်
ตรุหาลูတွေကိုကျွေးမွေးနိုင်တယ်တာမန်လူတွေကိုကျွေးမွေးနိုင်ုံနေနာမကဘူးရှင်ဘယင်းနေကိုတောင်မှကျွေးမွေးနိုင်တယ်ရှင်ဘယင်းဆိုတာကအလုံးသိတဲ့အတိုင်းပဲသူတို့မှအကောင်းဆုံးနေရှိပြီးသားအကောင်းဆုံးနေပိုင်ဆိုင်ပြီးသားဘာဖြစ်လို့လူတယောက်ကျွေးတဲ့အရာကိုသူတို့ကစားရမှာလဲသူတို့ရှိတဲ့အစာတွေထက်ပိုကောင်းလို့အာရှာဟာရှင်ဘယင်းစားတဲ့အစာထက်ပိုကောင်းတဲ့အစာကိုပေးနိုင်တော့သူဖြစ်တယ်ပြ
ari ayahu tuha seta naido tuh bisa. Ha, ayam aye kaunji menglap bisa. Asha apomai jago bisa kaunji ya. Cewa wajin kaunji bingla. Cewa wale bete. Jemaru di mana makabu kena ni jemaru moshi asha bisa kaunji mengla macam ini soalnya jemaru niar. Asha cewa wajin kaunji mengla ukan zayar. Tuh ya teka tuala demi ayah alung ayah dah nempi zoom. Tuh hab di. Tasan naya utama, tujuh hari kaum jin mengelau kanzado dubir.
ဒီနေ့ကျွန်တော်တို့ရဲ့အထူးမျက်နှာသာခံစားရသောသူဖြစ်တယ်ကျမတို့လေအာရှာဟာကောင်းကြီးခံစားရတဲ့နေရာမှာနေရာကြတယ်မိတ်ဆွေလေဒီနေ့အာရှာရဲ့ကောင်းကြီးမင်္ဂလာလိုအပ်တယ်ကျွဲဝခြင်းဘိသိက်ဖျားခင်ပေးခြင်းမိတ်ဆွေသိလားအနာရောဂါငြိမ်းခြင်းဘိသိက်ဖျားခင်ပေးတယ်လို့ပဲ လွတ်မြောက်ခြင်းဒီလီဗရန့်ဘိသိက်ဖျားသခင်ပေးတယ်လို့ပဲလူတွေပြောင်းလဲခြင်းအမှုတော်ဆောင်ဖို့အတွက်ဘိသိက်ဖျားသခင်ပေးတယ်လို့ပဲကျွဲဝရဘိသိက်ကိုလည်းဖျားကပေးတယ်ကျွဲဝခြင်းဆိုတာကဖျားသခင်လူသားကိုပေးခြင်းနဲ့ဘိသိက်ထဲကတစ်ခုပဲကျမတို့အနာရောဂါငြိမ်းဖို့ဖျားအလိုရှိလားလို့ပြောမယ်ဆိုအားလုံးကအလိုရှိရလို့ယုံကြ ဒါဆိုရင်ကျမတို့ကိုခန္ဓာကိုယ်ကိုယ်တော်ကျမ်းမာစေခြင်းနဲ့ဖျားကခန္ဓာကိုယ်ကျွယ်ဝဖို့ရန်အတွက်သင်အသက်ရှင်နေထိုင်မှုမှာကျွယ်ဝတဲ့ကောင်းကြီးမင်္ဂလာနဲ့ပြည့်စုံဖို့ရန်အတွက်သင်အပြင်လူတွေပြန်ပြီးကောင်းကြီးရဖို့ရန်အတွက်ဘုရားကအလိုရှိတယ်ဆိုတာကိုဘာကြောင့်ကျမတို့မယုံနိုင်ရမှာလဲအဲ့ဒါဘိသိက်ခြင်းတစ်ခုဖြစ်တယ်အာရှာရဲ့ပုံမှာအဲ့ဒီဘိသိက်ရှိတယ်ဒါက
ဒီနေ့မှာတင့်ကိုဖျားခင်အဲ့ဒီပိတ်သိပ်ပေးခြင်းတယ်ကျွေးဝါးတဲ့ကောင်းကြီးမင်္ဂလာဘာကြောင့်မလို့ဖျားခင်ပေးခြင်းလားလဲတင့်ကိုသူဂျေနတ်အားရဝမ်းမြောက်လို့ဖြစ်တယ်တင်ကသူ့ရဲ့တာသမီးဖြစ်တဲ့အတွက်အာရှာကသူ့ကိုယ်သူအဲ့လိုယုံကြည်ရငါမျက်နှာသာရှိတော်သူငါဟာငါရဲ့မိဘတွေကိုဝမ်းမြောက်စေတော်သူဂျေနတ်စေတော်သူဖြစ်တဲ့သူ့ကိုယ်သူယုံနေအတွက်သူဟာအဲ့ဒီမျက်နှာသာကိ
ဖြစ်တယ်